ဟုတ်တယ်ရဲ့အချက်အလက်တွေကျိုးပေါက်သွားတဲ့နောက်သူတို့ရဲ့ပူပန်မှုတွေကိုပြန်လည်ဖြေကြရမှာစိန်ခေါ်မှုတွေရှိနေပြီးဥက္ကုမဏီရဲ့အမားတွေအတွက်ဝမ်းနဲ့စိတ်ထိခိုက်ရပါတယ်လို့အကွီဖတ်ရဲ့ဥက္ကရာဟောင်းကပြောလိုက်ပါတယ်။ရသက်သပတ်အတွင်းပထမဆုံးဖြစ်ပေါ်လာတဲ့ Richard A. Smith ကအကျွေးအစီရင်ခံစာတင်ပြတဲ့ကုမ္ပဏီအနေနဲ့နိုင်ငံရဲ့ယုံကြည်မှုကိုပြန်ရဖို့အကြမ်းဖက်အနှိမ့်ချုပ်ဖော်ပြခဲ့ပါတယ်။ကုမ္ပဏီဘယ်လိုဟတ်ခံလိုက်ရလဲဆိုတာရှင်းပြခဲ့ပြီးဥက္ကလကိုရဲ့အချက်အလက်တွေခိုးခံလိုက်ရပေမဲ့ဟုတ်တယ်ရေရဲ့ပြက်စီဆုံးရှုံးမှုကိုကန့်သတ်နိုင်ဖို့လုပ်နေတယ်လို့စမစ်ကထွက်ဆိုခဲ့ပါတယ်။ချိုးပေါက်ခံရတယ်လို့ကြေညာခဲ့တဲ့စက်တင်ဘာ9ရက်နေ့မှာပဲကုမ္ပဏီရဲ့ call center စီးနှင်းခံလိုက်ရတယ်လို့စမစ်ကပြောခဲ့ပါတယ်။ In the rollout of our remediation program, mistakes were made, for which again I deeply apologize.ပြန်လည်ကုစားရေးအစီအစဉ်ထွက်လာပြီးတဲ့နောက်မှာပဲလုပ်ခဲ့တဲ့အမှားတွေအတွက်ကျွန်တော်တောင်းပန်ပါတယ်။စောပိုင်းရက်တွေကကျွန်တော်တို့ website နဲ့ call center စီးနှင်းခံလိုက်ရတဲ့အချိန်မှာ American တွေခံစားနေရတဲ့ဒီစိတ်ပျက်စရာကြီးတွေဝမ်းနည်းမိပါတယ်။လိုစီးနှင်းမီတိတ်မကြခင်မှာပဲ Hurricane အမှားကြောင့် call center ကြီးနှစ်ခုပျက်စီးသွားတာကလည်းအကြောင်းပြချက်တော့မဟုတ်ပါဘူး။လိုပဲဖြစ်ဖြစ်ပါကုမ္ပဏီရဲ့လုပ်ကိုင်နိုင်စွမ်းကတော့တိုးတက်လာတယ်ဆိုတာဒီကနေ့ကျွန်တော်ခင်ဗျားတို့ကိုပြောပြတာပါ။ပြီးခဲ့တဲ့3ပတ်အတွင်းမှာကျွန်တော် website ကိုဝင်ရောက်ကြည့်ရှုတဲ့လူပေါင်း million 420ကိုလည်းကင်တွယ်နိုင်ခဲ့ပါတယ်။အကွီဖတ်မှာဝင်ရောက်စီးနှင်းခြင်းမခံရမီကဟုတ်တယ်တွေအတွက်ဝန်ဆောင်မှုပေးနေတဲ့ကိုယ်စားလှယ်900ရှိပါတယ်။ Hurricane အမှာတိုက်တုံးက Florida မှာရှိတဲ့ call center နှစ်ခုဟာလည်းပိတ်ခံထားရတာပါ။အခုလောလောဆယ်စားသုံးသူတွေအတွက်ဝန်ဆောင်မှုပေးနေတဲ့ဝန်ထမ်း2500ကျော်ရှိပြီးတဖြည်းဖြည်းတိုးတက်လာတယ်လို့ Smith ကပြောပါတယ်။ကုမ္ပဏီဟာအခမဲ့အကြွေးဖိုင်တွေကိုစောင့်ကြည့်ပေးတာ၊ခိုးမှုအမကန်ခွဲပြားသတ်မှတ်ပေးတာ၊ပန်းရှင်ခွင့်ပြုချက်မရှိဘဲအကြွေးစီရင်ခံစာကိုမကြည့်နိုင်အောင်လုပ်တာ၊စားတဲ့ဝန်ဆောင်မှုတွေကိုလုပ်ပေးတာပါ။ဥပဒေပြုသူတွေကဇူလိုင်လ31ရက်နေ့ကစမစ်ရဲ့တန်တရားဖြစ်ပွဲပြည်သူတွေကိုအသိပေးဖို့အချိန်ကြာခဲ့တဲ့အတွက်သူ့ကိုစစ်ဆေးဖို့မျှော်လင့်နေကြပါတယ်။တာဝန်ယူမှုဆိုတာထိတ်ဆုံးကစတယ်ဆိုပြီးပြောခဲ့တဲ့စမစ်ဟာဒါကြောင့်လဲကုမ္ပဏီဥက္ကဋ္ဌနေရာကထွက်ခဲ့ပြီးအနားယူခဲ့ပါတယ်။ The criminal hack happened on my watch. And as CEO, I am ultimately responsible. ဒီပြမှုမြောက်တဲ့ hack ခံရမှုဟာကျွန်တော်မှပဲတာဝန်ရှိပါတယ်။ဒီခိုးခံရမှုကြောင့်ထိခိုက်ခဲ့တဲ့တဦးတယောက်ချင်းစီအတွက်ကျွန်တော်ပြောချင်တာကဖြစ်ခဲ့တာတွေအတွက်စိတ်မကောင်းကြီးစွာဖြစ်ရပါတယ်